1965ခုနှစ်ဒီဇင်ဘာလ9ရက်နေ့ရန်ကုန်တိုင်းဒေသကြီးလာတာမြို့နယ်စင်အိုရန်လမ်းမှာမွေးဖွားလာခဲ့တဲ့မောင်မောင်စိန်ဆိုတဲ့ကျွန်တော်မှာမွေးချင်းအကို၄ယောက်ညီတစ်ယောက်နဲ့ညီမတစ်ယောက်ရှိပါတယ်ကျွန်တော်၄တန်းအရွယ်အသက်၉နှစ်ကျော်တဲ့အချိန်မှာရေကူးတာကိုစတင်ခဲ့တာပေါ့ကျွန်တော်ရေကူးစတင်တဲ့အချိန်မှာကျွန်တော်အကို၄ယောက်ကတော့ရန်ကုန်တိုင်းဥဝိဇာရလမ်းမှာရှိတဲ့အမျိုးသားရေကူးကံမှာမြန်မာနိုင်ငံရေကူးအဖွဲ့ချုပ်ရဲ့နီးပြဆရာတွေနဲ့ရေကူးလေ့ကျင့်နေကြပါပြီ။ကျွန်တော်ကရေအရမ်းကြောက်တော့တော်ရုံနဲ့ရေမကူးတက်ဘူး။အကိုရေရောတခြားရေကူးတင်ပေးတဲ့ဆရာတွေရောနီးအမျိုးမျိုးနဲ့ဝိုင်းတင်ပေးကြပေမဲ့လည်းရှစ်လကျော်ကြာတဲ့အထိကိုကောင်းကောင်းမကူးနိုင်သေးဘူး။ဒါနဲ့ပဲမနေ့တိုင်းကျွန်တော်အကိုရီနဲ့အတူတူသူတို့ရေကူးနေတဲ့အမျိုးသားရေကူးကံကိုလိုက်သွားပြီးရေကူးလိုက်ရေဆော့လိုက်လုပ်ရင်းနဲ့ဆရာဦးသိန်းရွှေရေတက်နဲ့တွေ့မှာပဲရေကူးတက်သွားခဲ့တယ်။ရေကြောက်တဲ့ကျွန်တော်ဘလို့ရေကူးပြတ်သွားလဲဆိုတာပြောပြမယ်နော်။ကျွန်တော်အဖေအမေကနေမှရေကူးကမတတ်မဖြစ်သင်ရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်ညီကိုမောင်နှမစုပေါင်း9ယောက်ရှိတယ်ခုနှစ်ယောက်စလုံးရေကူးတင်ဖို့ဆိုပြီးတော့ရေကူးကံခေါ်သွားတယ်။ဒါပေမဲ့တကယ်တင်ဖြစ်တာကကျွန်တော်အကို၂ယောက်ပဲတင်ဖြစ်။ကျန်တဲ့မောင်နှမ၅ယောက်ပေါ့နော်။အဲ၅ယောက်ကတော့မတင်ဖြစ်လေပဲနဲ့၂ယောက်စတဲ့။တင်ရင်းနဲ့မှဒီကျန်တဲ့နောက်၂ယောက်အကို၂ယောက်လည်းဆက်တင်မယ်ဆိုပြီးတော့တင်။တင်ရင်းနဲ့ကျွန်တော်တို့တွေအငွေ၃ယောက်ပါတင်မယ်ဆိုပြီးစုပေါင်း၇ယောက်တော့တင်။ဒါပေမဲ့ကျွန်တော်တယောက်တည်းကဒီရေကူးဘလို့ပြောမယ်စိတ်လည်းမဝင်စားဘူးရေလည်းအရန်ကြောက်တယ်ဆိုပြီးတော့ကျွန်တော်တယောက်ပဲနောက်ဆုံးမတင်ဖြစ်ပဲကြံခဲ့တယ်ဒါပေမဲ့မိဘကတော့ဒီရေကူးကိုတတ်မှဖြစ်မယ်ဆိုပြီးတော့ရေကူးကံအတင်းပို့တဲ့အတွက်ရေကိုစကူးဖြစ်ဖို့ပြောပါတယ်ဒါပေမဲ့အဲ့ဒီချိန်တော့မမရကျွန်တော်အသက်9နှစ်ပဝင်းကျင်တော့မှရှိပါဘူးကျွန်တော်အဲ့ဒီတော့ဆက်စချင်းဆိုရင်တော့ရေကူးကိုလုံးဝဝါသနာမပါဘူးဝါသနာမပါတဲ့အပြင်ရေကိုအရန်ကြောက်ရေကူးကံသွားဖို့ဆိုရင်ကျွန်တော်ဒီအင်တာလေးဝင်ပြေးရတာနဲ့ဂရင်အောက်ဝင်ပုံရတာနဲ့ဘလို့မှကျွန်တော်ရေကူးကံကိုခေါ်ဖို့ဆိုရင်တော့ကျွန်တော်အဖေကအမျိုးမျိုးစူးစားတယ်ဒါပေမဲ့ကျွန်တော်တယောက်တည်းရဲ့ရေကူးတင်ဖို့ဆိုပြီးတော့မဖြစ်ခဲ့ဒါပေမဲ့နောက်ပိုင်းလေးကျတော့ဒီရေကူးစတင်တယ်ဒါပေမဲ့အိုက်တီရတဲ့ကြောက်တော့ပဲကျွန်တော်တင်တဲ့ဆရာဆိုရင်၅ယောက်၆ယောက်ပြောင်းသွားတယ်ကျွန်တော်ရေကူးတတ်ဖို့အထီကိုမဖြစ်လာအချိန်ကာလအနေနဲ့ပြောရင်တော့၈လလောက်ကြာသွားတယ်သူများတွေဒီမှာအခြေခံတွေရာဒီရေကူးတင်တန်းတင်နေ14 5ရက်လောက်ဆိုရေကူးတက်နေတဲ့အချိန်မှာကျွန်တော်အဖေအမေဆိုပြောမင်းကိုတင်ရတာမလွယ်လိုက်တာမင်းရေကြောက်လိုက်တာဆိုပြောပြီးတော့နောက်ဆုံးဆရာတွေလက်ဆင့်ခံပြောင်းပြောင်းပြောင်း6ရက်လောက်ပြောင်းပြီးတဲ့အချိန်ကျမှနောက်ဆုံးအမျိုးသားရေကူးကံကိုကျွန်တော်တို့ရောက်ခဲ့အမျိုးသားရေကူးကံနဲ့ရောက်တော့ကျွန်တော်ရဲ့လက်ဦးဆရာလို့ပြောမှာပေါ့ကျွန်တော်ရေကူးတက်အောင်တင်ပေးတဲ့ဆရာနာမည်ကတော့ဆရာဦးသိန်းရွှေဆိုဆရာဦးသိန်းရွှေကနေမှကျွန်တော်ကိုဒီလောက်ကြောက်တဲ့ကောင်လေးဆိုကဲမင်းတောင်းပါပဲမြဲမင်းရေကန်ထဲမှာဆော့ဆိုပြီးတော့ကျွန်တော်ကိုတောင်းနေမှဒီတိုင်းလွတ်တာအဲ့ဒီအချိန်မှာကျွန်တော်တို့မိသားစုကအကုန်လုံးကရေကူးနေကြကျွန်တော်တယောက်ပဲတောင်းပါပဲဒီတိုင်းဆော့ဆော့ရင်ဆော့ရင်နဲ့နောက်ဆုံးရေကိုဘယ်လိုပြောမလဲဆရာရဲ့ဒီစီယုံမှုအကောင်လို့လားတောင်းမို့ကျွန်တော်ပဲရေကူးကူးနဲ့ရေတိတ်မကြောက်ပဲဖြစ်လာလို့လားတပြည်းပြည်းနဲ့ဆရာရဲ့စီယုံမှုအောက်မှာကျွန်တော်ရေကူးတင်ဖို့ဆိုပြီးဖြစ်လာပညာရဲ့တခုကိုလေးလာလိုက်စားတဲ့နေရာမှာဆရာတယောက်ရဲ့မှန်ကန်တဲ့ပြည့်ပြည့်လမ်းညွှန်မှုကလည်းကျွန်တော်အတွက်ခွန်အားတရဖြစ်ခဲ့ပါတယ်။ရေကူးစတင်တဲ့ကျောင်းသားလေးတွေရေကူးလေးကျင့်နေတဲ့သူတွေရဲ့မိဘတွေရှေ့မှာကျွန်တော်ကိုနောက်တစ်ချိန်မှာမြမရေကူးချန်ပီယံကျင်းပေဖြစ်လာမယ်ရေကူးသမားတယောက်ဆိုပြီးမိတ်ဆက်ပေးနေကြတာကိုအခုထိကျွန်တော်မှတ်မိကြားရောက်နေစေပဲ။
ရင်အကြောင်းလေးပြောရတာလည်းပို့အဆင်ပြေတာပေါ့နော်တရားနဲ့တရားပြောတရားအကြောင်းကြီးရတယ်မတူဘူးလေ1989ခုနှစ်မမတို့ဗမာပြည်မှာတရုတ်မြန်မာချစ်ကြည်ရေကူးပြိုင်ပွဲစပြီးတော့ဒီမှာလာပြီးတော့ကျင်းပတာပေါ့နော်ကျင်းပတဲ့အချိန်မှာမမတို့ကကိုကိုင်းရေကူးကံမှာမမ training လုပ်တာအရင်တော့ကလေအဲ့ဒီကနေပြီးတော့မမတို့လက်ရွေးစင်အရွေးခံရတဲ့အခါကျတော့မျိုးသားရေကူးကံကိုလာပြီးတော့ training လုပ်ရတယ်အဲ့ဒီအချိန်မှာမောင်စိန်နဲ့စပြီးတော့တူတူ training တူတူလုပ်ကြတာပေါ့လုပ်ကြတော့ဆရာတယောက်တည်းမှာပဲသူ့ရဲ့မမရဲ့မမတို့တကယ်ချင်းဇင်အောင်ဆိုတာရှိတယ်၃ယောက်က training တူတူလုပ်ကြတယ်အဲ့တော့အကျိနေပေါ့ဟိုကူးလိုက်ကြရန်တက်လိုက်ကြပေါ့ကိုတို့တို့ကကြတော့မမတို့ဒီအမျိုးသားရေကူးကံကိုရောက်ပြီးတော့ training လုပ်ဒီဆိုတဲ့အချိန်မှာကိုတို့တို့ကတော့အဲ့ဒီတော့ကချန်ပီယံတွေပေါ့သူတို့ကဆိုတော့မမတို့ကကိုတို့တို့ကိုကြည့်ပြီးတော့အားကြရတယ်အာနောက်ပိုင်းကျတော့ဟိုဆက်ပေါ့မမတို့ကလည်းတေချာအဲ့ဒီမှာပို့ပို့ပြီးတော့ training ကိုဟိုအမျိုးသားကံမှာပဲမမတို့ဆက်ပြီးတော့ဟိုထဲထဲဝင်အရန်ဟိုလေ့ကျင့်တဲ့အချိန်ကြီးကျတော့ကိုတို့ကဟိုနိုင်ငံခြားထွက်သွားတာပေါ့နော်အဲ့လိုမျိုးတွေပေါ့အဲ့အချိန်တော့ကတော့ဟိုတကယ်ညီကိုမောင်နှမတွေလိုပဲမနေ့မိုးလင်းတာနဲ့မမတို့ကဒီရေကူးကံကိုရောက်တယ် training လုပ်တယ်ပြီးရင်ကျောင်းသွားတယ်ပြီးပြန်ရင်တခါရေကူးကံမှာပဲပြန်ပြီးတခါ training ပြန်လုပ်တယ်ဆိုတော့တကယ်မိသားစုလိုပဲလေမမတို့အရန်ပျော်ကြတယ်ဟိုအရန်လည်းဟိုလေ့ကျင့်ရတာပေါ့နော်ပို့ပြီးတော့အားရှိတာပေါ့နော်အဲ့ဒီအချိန်တုန်းကတော့ရေကူးပြိုင်ပွဲတွေပေါ့ရေကူးပြိုင်ပွဲတွေမှာတော့ဟိုအကျိနဲ့ရှင်ပြိုင်ကြတာပေါ့တမီးကအာနောက်ပြီးတော့ရှင်ပြိုင်ကြတယ်နောက်ပြီးတော့ဒါပေမဲ့လည်းဟိုဟိုဟိုရေကူးပြိုင်ပွဲတွေကအရင်တော့ဆိုအများကြီးတွေလုပ်ကြတယ်လေဟိုတနှစ်မှာ5-6ပွဲလောက်ရှိတယ်ဆိုတော့အဲ့ဒီမှာရေကူးပြိုင်ပွဲတွေပြိုင်ကြ training ကျင့်ကြပေါ့နော်တကယ်ဟိုမိသားစုလိုပဲအရန်လည်းဟိုတယောက်နဲ့တယောက်စံရောစင်ကြီးကြတယ်အဲဖြစ်စဉ်ကတော့ဥမာမောင်စိန်ရဲ့အကိုတွေကဆရာတို့နဲ့ရေကူးဘက်တွေပေါ့နော် training လုပ်တဲ့အချိန်မှာမောင်စိန်ရဲ့အကိုကဆရာတို့နဲ့ရေကူးဘက်တွေဒါပေမဲ့ तू အသက်၈နှစ်၉နှစ်လောက်မှာ तू ကရေကောင်လာပြီးတော့သူ့အကိုကသူ့ကိုရေကူးတင်ဖို့ခေါ်လာတာအဲ့ဒါဘယ်အချိန်မှာရေကူးတင်ကြလဲဆိုတော့ညနေပဲရေကူး training ပြီးတဲ့အချိန်ညနေ6နာရီခွဲ9နာရီမှတင်းလောက်မှာအဲ့ဒီအချိန်မှာဒီမတက်သေးတဲ့ညီလေးကိုရေကူးတင်ပေးတဲ့သဘောမျိုးပေါ့အဲ့လိုတင်တဲ့အခါကျတော့ရေကူးတင်ကိစ္စလေးတစ်ခုရှိတယ်အဲ့ဒါအဖေအမေရသားသမီးကိုတင်တာတော့အကိုရိအမတွေကမောင်နေညီမတွေကိုတင်တာတော့တိတ်အဆင်မပြေဘူးအဆင်မပြေဘူးဆိုတာဗါလဲဆိုတော့ဟိုတွေးရင်သားရင်ဆိုတော့ဟိုအတင်းဝေဖန်တာပေါ့နော်အမင်းဒါလေးတော့မလုပ်တတ်ဘူးလားဒီလိုလုပ်ရမှာဒါမသိဘူးလားအဲ့လိုမျိုးလေးတွေပြောလို့ရှိဟိုဘေးလူကဝင်တင်နေဆိုရင်တော့နည်းနည်းလေးပို့ပြီးအဆင်ပြေတယ်ဘေးလူကတော့ဘာမှသူ့ကိုမပြောဘူးပေါ့အပြစ်မပြောဘူးပေါ့ဒီလိုလေးလုပ်လိုက်ဟိုလိုလေးလုပ်လိုက်ချော့ပြောတာများတော့အဲ့ကြတော့သူ့ကိုယ်နဲ့သူကရေကူးတင်တာအဆင်မပြေတဲ့တည့်ရကြတော့အဲဆရာဝင်ပြီးတော့နဲအေးငါလုပ်ပေးမယ်ပါညာနဲ့ပြောပြီးတော့သူ့ကိုဘေးပဲခိုင်းပြီးတော့သူ့ကိုလုပ်ပေးလိုက်တာအဲ့တော့သူ့ရေကူးတင်တဲ့ဇာလန်းထဲမှာဆရာပါသွားတဲ့ပုံမျိုးဖြစ်သွားတာပေါ့နော်ရေကူးတာကြတော့တက်တန်းကြတော့အသက်အပြင်းဟာ9-10လောက်กว่าတယ်ဆိုတော့အဲ့တော့သူကတော့နည်းနည်းလေးဆရာတို့ထက်ရေကူးပြိုင်မဲ့ဝင်တဲ့ကာလနည်းနည်းနောက်ကျတာပေါ့နော်ပြီးတော့သူတို့တကယ်အောင်မြင်မှုတွေရလာပြီဆိုတဲ့အချိန်ကျတော့ဆရာတို့ရေကူးကတည်းကမရှိတော့ဘူးအဲ့ဒီအချိန်ကျတော့သတင်းမဲ့ကြတော့တယ်အဲ့သူအရန်အောင်မြင်နေတဲ့အချိန်ကျတော့ဆရာတို့ကအပြင်မှာအလုပ်ခွင်တွေပါတွေရောက်နေပြီအဲ့တော့ကျတော့ဒီ1989တရုတ်မှာချီချီရူပြိုင်ပွဲပေါ့နော်အဲ့ဒီတော့ဆိုရင်အခုလိုမျိုးကုလမားတွေကနည်းနည်းလေးမဟုတ်ပဲနဲ့လေရွေးစင်ကြီးပဲအယောက်30ကျော်လောက်ရှိဟုတ်တယ်ဒီရေကူးရတဲ့ကူးနီးအလိုက်တယောက်တယောက်ဟိုမတူတဲ့အတွက်ဒီလက်ပြကူးဆိုလက်ပြကူးလေရွေးစင်သူဆိုအထူးသဖြင့်လက်ပြလေရွေးစင်ဟိုကျွန်တော်ကကြတော့အလုတ်ကူးရဲ့တာဝေးလေရွေးစင်သူကကြတော့အလုတ်ကူးရတယ်နောက်လက်ပြကူးလည်းရတယ်သူကလည်းနှမျိုးလေရွေးစင်ဆိုအဲ့ကြောင့်လေရွေးစင်ကိုစီတွေရှိတဲ့လေရွေးစင်တင်းထဲမှာလေရွေးစင်ရေကူးသမားတွေကမြောင်များစွာတူတူလေ့ကျင့်ခဲ့ရတယ်ဆိုတော့အဲ့တော့ကတော့အရန်ပျော်ရွှင်ခဲ့ရကျွန်တော်ရေကူးတက်လာပြီးလေ့ကျင့်ကာလ3လကျော်အကြာမှာပဲ1985ခုနှစ်တက်တန်းအလိုက်ရေကူးပြိုင်ပွဲမှာပထမဆုံးအကြိမ်ဝင်ပြိုင်ခဲ့ပါတယ်ကြာစဲနှစ်အောက်တန်းရဲ့ပွဲစဉ်5ခုစလုံးမှာကျွန်တော်ပထမဆုံးဖြစ်တဲ့ရွှေတစိမ့်ဆုကိုရရှိခဲ့တယ်ဒါကကျွန်တော်မြမရေကူးချန်ပီယံမောင်မောင်စိန်ဆိုပြီးစတင်ဖြစ်လာစေခဲ့တဲ့တွန်းအားခြေလှမ်းတွေပေါ့ဗျာ
ဲပြန်ရတဲ့ပြန်ပွဲမဟုတ်ဘူး။ကူနီလေးမျိုးစုံပြန်ရတော့ကျွန်တော်တို့ရေကူးတက္ကသလူငယ်တယောက်တို့ကဒီကူနီလေးမျိုးလုံးပြန်ရမှာအရန်ကြောက်ပြီးတော့အရန်ခက်ခဲတဲ့အရာတစ်ခုလို့မြင်တယ်။အမတ်တရားပြောရရင်တော့ဒီကျွန်တော်တို့ပြန်ပွဲပြန်တော့လိပ်ပြာကူးလေးပြန်ရ။လိပ်ပြာကူးပြန်ရတော့အရန် excited ဖြစ်ပြီးတော့တာထွက်ခုံပေါ်မှာမတ်တရက်လိုက်တဲ့အချိန်မှာကျွန်တော် excited တွေဖြစ်ပြီးတော့ဘာကူးကြီးပြန်မှန်းတော့ကိုယ့်ကိုမသိတော့ဘူးဖြစ်မသိတော့ဖြစ်ပြီးတော့ဘေးကတငယ်ချင်းကိုလှမ်းအခုဘာပွဲပြန်ပါလဲဆိုပြီးတော့ရည်စရာတစ်ခုတောင်ဖြစ်ခဲ့ဘူးတဲ့အနေထားဒါအရန်စိတ်လှုပ်ရှားပြီးတော့ဖြစ်ခဲ့တဲ့အရာတစ်ခုပေါ့ကျွန်တော်တို့ကိုရေကူးချန်ပီယံဆိုပြီးလူအများကတတ်မှတ်ခေါ်ဝေါ်ခံရဖို့ဆိုတာကျွန်တော်ပေးဆက်ခဲ့ရတဲ့အချိန်တွေစိုက်ထုတ်ခဲ့ရတဲ့အင်အားတွေကလည်းအတိုင်းအတာတစ်ခုထိအားကောင်းခဲ့တယ်ထင်ပါတယ်ကျွန်တော်ရေကူးတက်ပြီးကြား10နှစ်အောက်17 12နှစ်တက်တန်းအလိုက်ရေကူးပြိုင်ပွဲတဦးချင်းကူနီပွဲစဉ်အားလုံးမှာ3နှစ်ဆက်တိုက်ပထမရပြီးဘူဆွဲခဲ့တယ်အဲ့ဒီနောက်1989ခုနှစ်ဇွန်လမှာကျင်းပတဲ့တရုတ်မြန်မာချစ်ကြည်ရေရေကူးပြိုင်ပွဲမှာမြန်မာလက်ရွေးစင်အဖြစ်ရွေးချယ်ခံခဲ့ရပါတယ်အဲ့ဒီအချိန်ကကျွန်တော်အသက်13နှစ်နဲ့6လအရွယ်ပေါ့ဗျာကျွန်တော်ကိုသတင်းမီဒီယာတွေကစပြီးစိတ်ဝင်စားလာကြတာကကျွန်တော်ဒီ73နှစ်အရွယ်မှာပဲမီတာ1500အလောက်ကူးမှာတရုတ်လက်ရွေးစင်ရေကူးသမားနဲ့ရှင်ပြန်ရတယ်မီတာ1500အလောက်ကူးကရေကူးပြိုင်ပွဲတွေရဲ့တာအဝေးဆုံးပြိုင်ပွဲပေါ့ဗျာကျွန်တော်ကသူ့နဲ့အရက်အမောင်းကိုအလေးချိန်ကကွာတော့သူ့ကိုအနိုင်မရခဲ့ပေမဲ့ကျွန်တော်ထက်အသက်ကြီးတဲ့ကျွန်တော်ရဲ့ပြိုင်ပတ်မြမလက်ရွေးစင်တွေကိုအနိုင်ယူပြီးအကောင်းဆုံးကိုပိုင်စံချေတစ်ခုကိုတည်ဆောက်နိုင်ခဲ့တယ်။အဲ့ဒီအချိန်ကအာရှချန်ပီယံတင်မောင်နေဆိုတာမသိသူမရှိအရက်နာမည်ကြီးတဲ့သူပေါ့ကျွန်တော်ပြိုင်ပွဲအပြီးမှာမောင်မောင်စင်ကတစ်ချိန်မှအာရှချန်ပီယံတင်မောင်နေရဲ့မြမစံချိန်တွေကိုချိုးနိုင်မဲ့အလားအလာကောင်းတဲ့တက်တက်ဆရေကူးသမားဆိုပြီးရေကူးနီးပြတွေရဲ့အာယုံစိုက်တာလည်းရရှိခဲ့တာပေါ့ဗျာခုနှစ်ကစပြီးမြမအကောင်းဆုံးရေကူးသမားတွေမြမရေကူးချန်ပီယံတွေကိုပဲမွေးထုတ်တင်ကြားပေးတဲ့ဆရာကြီးဦးစောအောင်သိန်းကအစ်စ်မြေရေကူးနီးစနစ်တွေနဲ့တဦးရေတီးသက်ပြင်းပြင်းထန်ထန်လေ့ကျင့်ပေးခဲ့တယ်စကောလာရတဲ့ကျောင်းကတော့ဒီဂျပန်မှာပဲကျွန်တော်လျှောက်ခဲ့တာဒီစကောလာမြန်မာပြည်ကနေရတဲ့စကောလာတော့မဟုတ်ဂျပန်ဒီအစိုးရဒီပညာရေးဝန်ကြီးဌာနပေးတဲ့စကောလာကိုကျွန်တော်ရခဲ့အဲ့ဒီအကြောင်းမရခင်မှာကျွန်တော်နည်းနည်းကျွန်တော်ဂျပန်မှာနေခဲ့တဲ့ဘဝအကြောင်းလေးနည်းနည်းပြောကြတာကျွန်တော်ဂျပန်မှာရှိနေစဉ်တော့ကတော့ကျွန်တော်ကြောင်းတက်တယ်ရေကူးတယ်အလုပ်လုပ်ရတယ်ဒီ part time မလုပ်ပြန်ရင်လည်းကျွန်တော်ကြောင်းတက်ဖို့ဝင်ဝင်ဟိုကြောင်းလကမသွင်းနိုင်အဲ့ဒီအကြောင်းလားကမတွင်းနိုင်ပြန်ရင်အကြောင်းမတည့်ရရင်ကျွန်တော်စိတ်ဝင်စားတဲ့ဝါသနာပါတဲ့ရေကူးကကူးဖို့ဆိုပြီးမဖြစ်နိုင်အဲ့ဒီအတွက်ကြောင့်ကျွန်တော်ကဒီ3ခုကိုတပြိုင်နက်တည်း survive လုပ်နေရတယ်အဲ့ဒီမှာကျွန်တော်ဆရာကနေမှ scholar လျှောက်ကြည့်ပါလားမင်းဘလို့ဒီဟာရသွားလို့ရှိရင်မင်းအလုပ်လုပ်ဆရာမလို့တော့ဘူး scholar နဲ့အကြောင်းဆက်သက်လို့ရတယ်ဆိုပြီးတော့ကျွန်တော် try ကြည့်တယ်ဒါပေမဲ့ scholar ကိုလျှောက်တဲ့လူကအဲ့အကြောင်းတည်းမှာပဲလူ1500လောက်ရှိတယ်1500လောက်ရှိတော့အဲ1500တည်းမှာရွေးမှာ2ယောက်ကျွန်တော်အဲ့ကလေးက
ဝင်ပြေမယ်လို့ကြတဲ့ကျွန်တော်ရဖို့ဆိုပြီးမဖြစ်နိုင်ဘူးဆိုတော့ကိုယ့်ကိုယ်သိဘာဖြစ်ဆိုတော့ကျွန်တော်ရေကူးတစ်ခုပဲရတယ်ကျွန်တော်ဟိုပညာရေးကကျွန်တော်သူများတွေတို့အရန်ထူးချွန်တဲ့လူလည်းမဟုတ်ကျွန်တော်ဘေးပတ်ဝန်းကျင်ကြီးလိုက်ရင်အကုန်လုံးကပညာရေးအရန်ထူးချွန်တဲ့လူတွေကြီးပဲဆိုတော့ဒါမဲ့ဆရာပြောတယ်မင်းဝင်ပြေကြည့်ပါမင်းကငါအဲ့ဒီဟို recommendation ရေးပေးမယ်ဆိုပြီးကျွန်တော်ဝင်ပြေဒါမဲ့ကျွန်တော်အဲ့ scholar ရတယ်ပညာရေးဝန်ကြီးဌာနဂျပန်ပညာရေးဝန်ကြီးဌာနပေးတဲ့ scholar ဖြစ်တဲ့အတွက်သူကတလောက်ဒေါ်လာ2150ရဒီဂျပန်နိုင်ငံမှာလည်းအမြင့်ဆုံးစကောလာဆိုလူတိုင်းအဲ့ဒါကိုအရန်လိုချင်ဒါပေမဲ့ကျွန်တော်တွေ့ရတော့ကျွန်တော်ကြည့်လိုက်တယ် try to try ကြည့်မယ်ဒါပေမဲ့ရဖို့ကတော့မတည်ကြဘူးဆိုပြီး try ကြည့်ပေမဲ့ဒါပေမဲ့ interview ဖြေပြီးတဲ့အချိန်မှာတော့ကျွန်တော်နောက်ဆုံး result ပြောတဲ့အချိန်မှာကျွန်တော်ရသွားတယ်ဆိုတဲ့ဟာဖြစ်ခဲ့တယ်ဒါပေမဲ့အဲ့စကောလာရလို့ပဲလဲကျွန်တော်ဂျပန်မှာရေဆက်ကူးဖြစ်တယ်ကျောင်းသက်ဖြစ်တယ်ဒီအလုပ်ကတော့မလုပ်တော့နောက်ဆုံးဘွေးရတဲ့အထိကတော့ကျွန်တော်ရေကူးနဲ့ပညာရေးကိုပဲဦးစားပေးပြီးတော့ဒီ scholar ကြောင့်ပဲကျွန်တော်ဆက်ပြီးတော့ဒီလေ့လာနိုင်ခဲ့တယ်။အဲ့ဒီအပြင်တခြား scholar တွေလည်းကျွန်တော်ရတော့ရတယ်။ဒါပေမဲ့ပြင်ကျင်တော့ရပြန်တော့တယ်ပြိုင်နဲ့တည်းရခဲ့တဲ့အရာတွေဖြစ်တော့ကျွန်တော်နောက်ဆုံးသူက scholar ကလည်းသူတို့သတ်မှတ်ချက်ရတခုပဲယူရမယ်ဆိုတော့ကျွန်တော်နောက်ဆုံးဒီအမြင့်ဆုံးဟာပဲယူလိုက်။ဒါပေမဲ့ကျွန်တော်အဲ့အတွက်ဘာပြင်ဆင်ခဲ့တယ်ဆိုတော့ကျွန်တော်ဒီတိအချက်ကကျွန်တော်သူချွန်တဲ့ကွက်ကိုဝါသနာပါတဲ့ရေကူးအကစားကိုဒီနိုင်ငံတကာမှာလည်းကျွန်တော်ဝင်ပြိုင်ခဲ့ဘူးတယ်အမြင့်ဆုံးစီးကိန်းမှာလည်းကျွန်တော်သရုပ်တာရခဲ့ဘူးတယ်နိုင်ငံကိုစားပြုပြီးတော့လည်းဒီနိုင်ငံသားမှာသွားလေ့ကျင့်ခဲ့ဘူးတယ်ဆိုတဲ့ဟာနဲ့ပဲကျွန်တော်စကောလာမှာအပြည့်တဲ့အချိန်မှာအင်တာဗျူးမှာလည်းကျွန်တော်ဒါကိုပဲဦးစားပေးပြီးပြည့်တဲ့အတွက်ကျွန်တော်ရခဲ့တယ်လို့ထင်တယ်ပေါ့ဒါပေမဲ့သူတို့ဘလို့စံချိန်စံညွန်းနဲ့ရွေးတယ်တော့ကျွန်တော်မသိပေမဲ့ကျွန်တော်အနေနဲ့တော့ true ချာချာပြင်ဆင်ပြီးတော့ဒီ scholar ကိုရှောက်ခဲ့တာတော့မရှိပါဘူးကျွန်တော်ကဂျပန် Tokyo Gakukei University မှာအားကစားရေကူးအတိကနဲ့မဟာသိပ္ပံဖွင့်ရခဲ့ပါတယ်ဂျပန်မှာကျောင်းတက်ရင်းနဲ့လဲဂျပန်မာစတာရေကူးပြိုင်ပွဲမှာဂျပန်စံချိန်တက်တစ်ခုတင်နိုင်ခဲ့ပါတယ်ဆရာမမေးတာလေမောင်စိန်လေးတို့ကမောင်စိန်လေးတို့ဆရာမခေါ်တော့ဗောနော်ဘာလို့မောင်စိန်ကအခုထက်အများကြီးငယ်တာမောင်စိန်လေးကဆရာမတို့ထက်ငယ်တယ်ဟိုဆရာမမောင်တရိုးတို့နဲ့မှရွယ်တူလောက်ပဲငယ်သေးတယ်အဲ့တော့ငါးနှစ်လောက်ငယ်ပဲဗောနော်ငါးနှစ်အနည်းဆုံးငါးနှစ်လောက်ငယ်တယ်ပုံမုံတို့နဲ့မှဆရာမညီမငယ်ဆုံးတော့အဲ့ရေခုကအဲ့တော့တကယ်ပြောစရာကောင်းတာမောင်နှမတွေအတွဲလိုက်အတွဲလိုက်မောင်နှမတွေအကုန်လုံးဆရာမတို့ကမောင်နှမ9ယောက်မောင်စိန်တို့ဆိုတာအများကြီးပဲ6ယောက်လား9ယောက်လားမောင်စိန်ကမှလည်းကလေးတွေရှိသေးတယ်အဲ့တော့ကလေးလေးတွေအများကြီးနဲ့မောင်စင်းလည်း one of them ပေါ့သူတို့နဲ့အဲ့တော့သူတို့ကလည်းအတွဲလိုက်အဲ့တော့သူတို့ကတော့မြို့ထဲမှာနေတယ်ဆမရာညနေဆွေယူကန်ရောက်အကုန်လုံးအားပြေးလွှာဆော့ကစား training လုပ်ပေါ့နော် warming up တွေလုပ်မောင်စင်းသတိထားမိတာမောင်စင်းလေးကငငယ်လေးအရန်ယိုးတာ personality အရန်ယိုးတာတကယ်ယိုးယိုးလေးနဲ့ဖြောင်ဖြောင်လေးမောင်စင်းကချစ်ချာလေးအရန်ကောင်းတယ်ငငယ်ကလေးကသူကချစ်ချာလေးအရန်သူ့ရဲ့မှာအထင်ရှားဆိုတော့ယိုးသားမှုအဲဆရာမမောင်စိန်လေးကအရန်ယိုးတာတခြားကလေးလည်းမယိုးဘူးပြောဘူးဒါပေမဲ့မောင်စိန်မှကြီးလိုက်တဲ့ထင်းကလေးကအရန်ယိုးတာဒီကလေးက simple ဖြစ်တာနောက်ရေကူးကလည်းအရန်တော်တယ်ရေတော်တော့ကုသမြပွဲတွေမှာလည်း तू ကဆူရတာ तू အသက်ရွယ်အတန်းနေမှာအဲ့တော့ငယ်ရက် तू ကတော့အမှန်ပြောရင်ဆရာမထက်အများကြီးငယ်တော့ဆရာမငယ်ဆုံးကလေးလေးတွေနဲ့ညီမလေးတွေနဲ့မှပြောလို့ဆိုမောင်စိန်လေးမောင်စိန်လေးခေါ်တာဆရာမက PhD ထီးတယ်ဆရာမ9နှစ်ဖတ်လိုက်တာငါနဲ့ဖတ်လိုက်တော့အဲ့ချိန်ဟာဆမသွားတယ်မြို့ကနင်းငတ်တာပေါ့ဂျပန်နောက်ဘက်ကမောင်စိန်တို့ကတိုကျိုပဲရောက်ခရရတော့ဆက်သွယ်မပြတ်ဘူးမောင်စိန်လေးနဲ့အများရန်ဖုန်းဆက်သွယ်ရှိတယ်ဟိုအများရန်တခုဆိုဖုန်းဆက်တယ်မနာရေးပေါ့သူကဆမကိုမနာခေါ်တာဆမကသူ့မောင်စိန်လေးခေါ်တာအဲ့ချိန်ကတော့သူကဂျပန်မှာတော်တော်လေးကိုရေကူးပိုင်းဆိုင်ရာပေါ့နော် trainer ပါရေသူကတော်တော်လေးကိုဟိုအောင်မြင်နေပြီအောင်မြင်နေပြောရမှာအဲ့ဒါမဲ့သူက agent နဲ့လုပ်တယ်တ
ticketing agent ပေါ့အဲ့တော့အဓိကမောင်စိုးဆရာမအကူညီတောင်းတော့လေးမြန်လက်မှတ်ကိစ္စလေးအော်အိမ်ပြန်တော့မယ်ဘယ်သွားမယ်ညောက်သွားမယ်ဆိုရင်မောင်စိုးကိုပဲအများအပူကတ်ရတာမောင်စိုးလေးကတကယ်ကိုလေဟို dedicated ပေါ့အင်မတန်ကိုအားထည့်တယ် commit လုပ်တာရေကူးနဲ့ပတ်သက်လို့ training ဘိုင်းဆိုရင်လည်းရှိသမျှအတကုံကူးတာလေလို့နေ records ဆိုလဲမောင်စိုးကအများကြီး record တွေအများကြီးတင်ထားတယ်မောင်စိုးကရေကူးလောကမှာတကယ်ကိုအောင်မြင်လာသူ့ဆက်ရောကိုကအာသူငုံဆိုင်ကူးတာပေါ့နော်ဆမဆိုရင်တောင်မှကိုကကျမရဲ့အချိန်နဲ့ပါရအဲ့ကလေးတော့သူတို့တော့မကြိုးစားခဲ့နိုင်ဘူး training ဆင်းတာတော့ဆင်းတာပဲပေါ့နော်ဆရာမနဲ့ဆိုင်အငယ်တွေကပူကူးနိုင်တယ်ဒါပေမဲ့အဲ့ရောမောင်စိန်တို့ကြိုးစားကြတာလေးကြည့်လို့ရှင်ခုချိန်တိမတ်မီတော့မယ်လူလေးကအဲ့ရောကတော့တေးတေးလေးခုလိုတော့အရမ်းရှည်သေးဘူးအဲခတ်တေးတေးခတ်ပြက်ပြက်ကလေးနဲ့ကူးနေတာကူးနေတာ you know stroke တွေလည်းဘောင်းဆုံရတယ်အဲ့တော့သူရွှေတိစိတ်ရတယ်လည်းမဆမ်းဘူးလို့ဒီကလေးကအရမ်းကြိုးစားနိုင်တာပဲလို့အဲ့ဇာကအသက်ကြီးတဲ့တိပါလာတာကျွန်တော်မြမရေကူးချန်ပီယံမြမရေကူးစံချိန်ရှင်ဖြစ်လာတယ်လို့မြမရေကူးလက်ရွေးစင်လည်းဖြစ်လာခဲ့ပါပြီ2012ခုနှစ်မှာမြမပြည်ကိုပြန်ရောက်လာပြီး2013ခုနှစ်ရဲ့စီးကိန်းမှာမြမရေကူးနှီးပြချုပ်ဖြစ်လာခဲ့ပါတယ်ကျွန်တော်ကိုယ်တိုင်နီးပြစရာအနေနဲ့လေ့ကျင့်သင်ကြားပေးရင်ကမ္ဘာရေကူးပြိုင်ပွဲတွေနဲ့နိုင်ငံတကာရေကူးပြိုင်ပွဲတွေမှာလည်းဝင်ပြိုင်ခဲ့တယ်ကျွန်တော်ရဲ့ဒီစီးကိန်းအတွေ့အကြုံပြောရမယ်ဆိုလို့ရှိရင်တော့2013နေပြည်တော်စီးကိန်းအကြောင်းအရာစပြီးပြောပြကြပါမယ်2013နေပြည်တော်စီးကိန်းမှာရေကူးသမားတွေလူစရွေးကြတဲ့အချိန်ကစပြီးတော့ပြိုင်ပွဲပြိုင်တဲ့အထိကာလအနှစ်ကြာကာလပဲအချိန်ရခဲ့ပါတယ်ရေကူးသမားဥယျာဉ်အနေနဲ့ကလည်းတခြားနိုင်ငံနဲ့ရှင်လို့ရှိရင်လူပေါင်းရာထောင်ကနေမှရွေးရမယ့်အစားမြန်မာနိုင်ငံမှာလူ10ခန်းအနေမှလူ22ယောက်ကိုကျွန်တော်ရွေးခဲ့ပါအဲ့ဒီအပြင်ကိုရေကူးသမားတန်းကနိုင်ငံတကာအသွေးအကြုံလဲအလွန်နေပါပြီးတော့ပြိုင်ပွဲရှင်ပြန်ရတဲ့အချိန်အယူအတွက်လည်းအရန်နေပါကြောက်အဲ့ဒီအတွက်ပြိုင်ပွဲပြန်ခံကြီးမှာအကုန်စိတ်လှုပ်ရှားနေကြပြီးတော့ဆရာအပေါ်မှာအရန်မိခိုတတ်တဲ့ဒီရေကူးသမားတွေဖြစ်နေကြပါပြိုင်ပွဲပြန်ခံကြီးမှာဒီအစားအသောက်အစဒီနေတာထိုင်တာသွားတာလာတာကိုအကုန်လုံးကလေးလိုပဲအကုန်ပြောပြီးတော့ဒီဆရာတပည့်တွေရဲ့အနားမှာနေထိုင်ပြီးတော့ကလေးတွေကိုစံချိန်ကောင်းရအောင်ဆိုပြီးတော့ကျွန်တော်လေ့ကျင့်ပေးခဲ့ရပါတယ်။အဲ့ဒီတည်းမှာမှအမတ်တရားအနေနဲ့တခုပြောရရင်တော့ကျွန်တော်တပည့်ရေကူးသမားတွေထဲမှာရေကူးသမားစုမိုးသိမ့်ဆန်ရဲ့အကြောင်းကိုပြောပြကြတယ်။စုမိုးသိမ့်ဆန်ကတော့အဲ့ဒီအချိန်တော့အသက်17နှစ်ပဲရှိပါတယ်။အဲ့ဒီမတိုင်ခင်ရေကူးပြိုင်ပွဲတွေမှာပြိုင်တဲ့နိုင်ငံတကာအသွေးအကြုံကလည်းအလွန်နည်းပါတယ်။သတ်ခါပရမာဇုံသွားပြိုင်တဲ့စင်ကာပူအကြောင်းပြောရမယ်ဆိုရင်စင်ကာပူသွားပြိုင်တဲ့အထိမတ်ဆူမိုးတင်ဆန်ဆိုတာနိုင်ငံတကာအသွေးအကြုံမရှိဘဲနဲ့သူ့ကိုစုရစိတ်ရမယ်လို့လုံးဝမမျှော်လင့်ခဲ့တဲ့အချိန်အားစပြီးတော့ဆူမိုးတင်ဆန်ကစင်ကာပူမှာလုပ်တဲ့ပြိုင်ပွဲမှာရွှေ6ခုအထိရယူနိုင်ခဲ့ပါအဲ့ဒီနောက်ပိုင်းစီးကိန်းမှာလည်းသူကအသက်17နှစ်ကြော်ကြော်လေးမှာပဲသူစီးကိန်းမှာကျေးဇူးစိတ်ဆုကိုရရှိခဲ့ပါလူသားတွေကလူသားတယောက်ဖြစ်တဲ့ကျွန်တော်လည်းအခုထိအောင်မြင်ခဲ့တာတွေအနာရခဲ့တဲ့မှတ်တိုင်တွေကိုပဲပြောပြနေခဲ့တာဆိုတော့မကြရှုံးခဲ့ဘူးလားဆိုပြီးတော့တွေးမိကြမှာပါပဲအောင်မြင်တဲ့ပန်းတိုင်တစ်ခုချင်းစီကိုအရယူနိုင်ဖို့ကြိုးစားခဲ့တဲ့အထင်မှာကျွန်တော်ရဲ့မပြေဝခဲ့တဲ့ဆန္ဒတွေကြာရှုံးခဲ့တဲ့စိတ်ကူးခြေလှမ်းတွေလည်းရှိတာပေါ့ဗျာThank you.
1985တော့ငါကျွန်တော်မြန်မာပြည်စံချိန်ကို38ချိန်ကျိုးခဲ့တယ်ကျိုးခဲ့တဲ့အချိန်တော့ကကျွန်တော်လည်းဒီအာကာကနေအာကစားဝန်ကြီးဌာနကနေမှာအကုန်လုံးကကျွန်တော်နောက်တစ်ချိန်မှာစီးကိန်းမှာစုတစိရလိမ့်မယ်လို့အားလုံးကမျှော်လင့်ကြကျွန်တော်ကိုယ်တိုင်လည်းရှုတစိကိုလိုချင်ခဲ့တယ်ဒါပေမဲ့အဲ့ချိန်တော့ကျွန်တော်မျှော်မှန်းခဲ့တဲ့အရာတခုကမဖြစ်ခဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရွေးတယ်ကျွန်တော်နိုင်ငံတကာသွားပြိုင်ဖို့ဆိုပြီးဖြစ်တဲ့အချိန်မှာရေကူးအာကစားကနေမှာကျွန်တော်တယောက်တည်းကိုပဲရွေးပြီးတော့လွတ်ခဲ့တယ်လွတ်ခဲ့ပြီးမှကျွန်တော်ဘဝအတွက်မှာဒီနိုင်ငံတကာပြိုင်ပွဲအတွေ့အကြုံလည်းမရှိဘူးဒီအဲ့ပြိုင်ပွဲကကျွန်တော်ဘဝအတွက်ပထမဆုံးအချိန်ဖြစ်နေတဲ့အချိန်မှာနီးပြဆရာလည်းမပါဘူးကျွန်တော်တယောက်တည်းကိုပဲဒီတိုင်းစီးကိန်းကိုလွတ်လိုက်တဲ့အချိန်မှာဟိုရောက်ပြီးတော့ကျွန်တော်ဒီနိုင်ငံတကာအတွေ့အကြုံတခါမှမရှိတဲ့အပြင်ကိုဟိုရောက်တော့နိုင်ငံတကာယူကူတမားအနေနဲ့တွေ့တဲ့အချိန်မှာငါကြောက်စိတ်တွေကအရင်များတယ်ပြီးတော့ရေကန်ရောက်တဲ့အချိန်မှာလည်းဘယ်သွားလို့ဘယ်လာမှန်းကိုကိုယ့်ကိုမသိခဲ့ဘူးနောက်ဆုံးပြိုင်ပွဲပြိုင်ခံပြီးတွေးပူလုပ်တယ်အကျော်လျှော့တယ်ဇီယာအစဟိုမြန်မာပြည်နော်ကတော့ကိုယ့်ဘေးမှာဆရာတွေရှိတယ်မိဘတွေရှိတယ်ပတ်ဝန်းကျင်ရှိတဲ့အတွက်ကိုအားသက်သရောနဲ့ရှင်ပြိုင်နိုင်ခဲ့ပြီမယ်ဟိုရောက်တဲ့အချိန်မှာတခါမှမရောက်ဘူးတဲ့နိုင်ငံတခါမှမကြုံဘူးတဲ့အတွေ့အကြုံတွေရတဲ့အချိန်မှာကြောက်စိတ်နဲ့ကျွန်တော်ရှင်ပြိုင်တာနောက်ဆုံးကျွန်တော်သဒုဋ္ဌအနေနဲ့ဖြစ်သွားခဲ့တယ်အဲ့ဒီမှာတခုအတွေ့အကြုံနောက်တစ်ခုထပ်ပြောရရင်ဘာဖြစ်လဲဆိုတော့ကျွန်တော်1985ခုနှစ်အထိဟာမြန်မာနိုင်ငံမှာရေကူးတဲ့အချိန်မှာရေကူးမြန်မာတက်လိတထမရှိဘူး။ကျွန်တော်ဘဝမှာလည်းအဲ့ပြိုင်ပွဲတော့ပြိုင်နေတဲ့ဒီရေကူးမြန်မာဆိုတာဘာမှန်းတော့မသိ။ဒီရေကူးအုတ်ထုတ်လည်းမတတ်ဘူး။ရေကူးမြန်မာလည်းမတတ်ဘူး။ဒီတိုင်းမဝင်ပြိုင်။ပြိုင်တော့ကျွန်တော်ဒိုင်ဒူးတွေရတော့မှာရေကူးမြန်မာမတတ်ဘူးလားဆိုတော့မေးတော့ကျွန်တော်မလို့ဘူးလို့ဒီတိုင်းပဲပြိုင်မယ်လို့ပြောပြီးပြိုင်ခဲ့။ဒါပေမဲ့မနေ့ပိုင်းမှာလူရေးပွဲပြိုင်ပွဲလုပ်တယ်။မနေ့ပိုင်းလူရေးပွဲအောင်မှညနေပိုင်းဖိုင်နယ်တက်ကျွန်တော်လူရေးပွဲကိုနံပါတ်4အဆင့်နဲ့တက်သွားတယ်။ final မှာကျွန်တော်သေချာကူးမယ်။ကျွန်တော်ရဲ့ best time တာရလို့ရှိရင်တော့ကျွန်တော်ငွေနဲ့ကြေးရောကျင်းတွေရမယ်လို့ကျွန်တော်မျှော်မှန်းပြီးတော့ final ပြိုင်။ final လေးရောက်တော့ညပိုင်းမှာလှုပ်တဲ့အတွက်နိုင်ငံသားရဲ့ရေကန်တွေကသူကအောက်မှာမီးစလိုက်တွေဖွင့်တာ။ဖွင့်တာတော့ကျွန်တော်မသိဘူးဖြင့်ကျွန်တော်လည်းပြောမယ့်လူလည်းမရှိတော့ဒါပေမဲ့ဒိုင်တွေကတော့ပြောတယ်မျက်မှန်မတက်ဘူးလားမီးတယ်ကျွန်တော်ကတော့ဘာအတွက်ပြောနေမှမသိတော့မတက်ဘူးဆိုပြီးတော့ပဲပြိုင်။ပြိုင်တဲ့အတွက်တကယ်တာလဲလွတ်တို့ရေထဲခုန်ချလိုက်တဲ့ချိန်အစပြီးတော့ကျွန်တော်ဘာမှမမြင်ရဘူးဖြင့်ကူးတယ်ကူးတယ်ဘာမှမမြင်ရဘူးဘယ်လိုလုပ်မှမသိအဲ့ဒါနဲ့ကျွန်တော်ဒီတိုင်းပဲတာလဲတဲ့ချိန်နဲ့နိုင်ရန်မထိပ်ပြန်ထွက်နိုင်ရန်မထိပ်ပြန်ထွက်နဲ့နောက်ဆုံးအဲ့ဒီပွဲမှာကျွန်တော်ကနံပါတ်6ပဲချိန်လိုက်6ချိန်တော့ကျွန်တော်ရဲ့အဓိကပွဲစဉ်ဖြစ်တဲ့မီတာ1500ပြိုင်ပွဲကနောက်ဆုံးနေ့မှာပြိုင်ရကျွန်တော်အဲ့မှာဒုက္ခပဲငါဘယ်လိုလုပ်မှမသိရေကူးမြန်မာလည်းမရှိငါဘယ်လိုပြန်ရမှန်းမသိဆိုပြီးတော့ကျွန်တော်မှဘေးမှာတိုင်မြင်တဲ့လူတွေမရှိတော့ကျွန်တော်နောက်ဆုံးရေကန်မှာတွေ့တဲ့ကောက်ရတဲ့မြန်မာသလင်းနဲ့ပဲကျွန်တော်ကောက်ပြီးတော့နောက်ဆုံးပြိုင်ပွဲနေ့မှာပြိုင်လိုက်တာဟိုသရုပ်တအနေနဲ့ဖြစ်ခဲ့တယ်ကျွန်တော်မောင်မောင်စင်ရဲ့မြမလက်ရွေးစင်ရေကူးအားကစားသမားဖြစ်လာရတဲ့ဘဝတစ်စိတ်တစ်ပိုင်းကိုပြောပြခဲ့တာပါဘာဒနာရှင်အားကစားသမားများအားလုံးအတွက်လဲကျွန်တော်ရဲ့ရေကူးအားကစားပညာရဲ့အပေါ်ထားရှိတဲ့စိတ်တက်ခံယူချက်တွေကိုနောက်တစ်ပိုင်းမှာပြောပြပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးကြပါအောင်ခင်ဗျာ